အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်နော်ဝေးနိုင်ငံဖရိုလန်မြို့မှာရှိတဲ့ဒေါန်ဆန်းစုကြည်ပန်းချံကော်မတီကတ်တဆင်တင်ပြမဲ့ဒေါန်ဆန်းစုကြည်ရဲ့မွေးနေ့အထိမ်းအမှတ်မှတ်တရဂုဏ်ပြုစကားစီစဉ်ပါကျွန်တော်အနေနဲ့ဂရင်းနီပြည်တနေရာကနေပြီးတော့ကျွန်တော်တို့လူထုကောင်းဆောင်ဒေါန်ဆန်းစုကြည်လက်ရှိအဖြစ်ဖက်စစ်အကြမ်းဖက်ဆရာနာရှင်တို့ရဲ့ပြန်ပြီးဆွဲမတရားဖမ်းဆီးတရားခံဖြင့်ထိမ့်သိမ်းထားခြင်းခံရတဲ့ပင်ပန်းဆင်းရဲမှုကြီးစွာခက်ခဲမှုကြီးစွာနဲ့အချင်းခံနဲ့မှာနေနေရတဲ့မွေးနေ့ရှင်အမေစုအတွက်ယေရှုမေတ္တာပို့မဲ့စကားလေးတွေပေးပို့ချင်ပါတယ်ဒေါန်ဆန်းစုကြည်အားဆိုရင်တခင်မှာတယောက်ထွန်းတောက်တဲ့အာဇာနည်ပုဂ္ဂိုလ်တူလို့ဆိုရလောက်ကျွန်တော်တို့လူမန်းတိတ္တဆအရွယ်1988လူလူရေတော်ပုံကြီးကနေစပြီးအခုထိတိုင်အောင်နှစ်ပေါင်း30ကျော်40နီးပါးဒီဇိုင်းမမတ်မယိုင်မလဲမယွင်းမချော်မဖောက်မပြန်ပြက်ပြက်သားသားမှန်မှန်ကန်ကန်တည်တည်ငြိမ်ငြိမ်နဲ့ဒီမိုကရေစီလမ်းစဉ်ကျွန်တော်တို့ပြည်တော်စုကြီးမှာဖော်ဆောင်ရေးအတွက်ဒီဇိုင်းမမတ်ဥဆောင်လမ်းပြခဲ့တဲ့ပုဂ္ဂိုလ်တူတူဖြစ်ပါတယ်မြန်မာနိုင်ငံကိုလွတ်လပ်ရေးရအောင်ဥဆောင်တိုက်ပွဲဝင်ခဲ့တဲ့လွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့တမီးပီပီအရာရာမှာသူကျွန်နဲ့တိကျတယ်ခေါင်းဆောင်ကောင်းပြီးသားတယ်နှလုံးသားဖြူစင်ရှင်းသန့်တယ်မုံမြတ်တဲ့လူသားဝါဒီကိုကျင့်သုံးသူဖြစ်တယ်ပြီးတော့ဒေါန်ဆန်းစုကြည်ထံကတဆင့်ကျွန်တော်တို့အမားတယုတ်ပြဆိုတာမတွေ့ရဘလောက်မှန်ကန်သောကျွန်တော်တို့အတွေ့ခေါ်ရင်းနဲ့လိုက်ပါခန်းစားနားလေကြည့်တဲ့အခါမှာထူးဆန်းအံ့ဩဖွယ်ရာကောင်းလောက်တဲ့လူပေါ်မှာရှင်သန်နေထိုင်နည်းနဲ့လွတ်လပ်ခွင့်နဲ့ထိုက်တန်သောလူသားတယောက်ဖြစ်အောင်ကြင်ကြံစ조사ရမယ်ပင်ကိုတာဝန်တွေကိုအလိုလိုနားလည်လာနိုင်တဲ့အထိနှွေးညံ့သိမ့်ပွေတဲ့လွှမ်းခြုံစွမ်းပကားနဲ့သူ့ရဲ့ဥပမာပြခေါင်းဆောင်မှုများကကျွန်တော်တို့လူငယ်မျိုးဆက်လူလက်မျိုးဆက်တွေကလွန်စွာအတူယူပွဲပဲဖြစ်ပါတယ်အဲ့တော့ဒေါန်ဆန်းစုကြည်ရဲ့လာမယ့်ရပိုင်တော်တွင်ကြောက်ရောက်မယ့်89နှစ်မြောက်မွေးနေ့အခါတည်းများမှာသူမဟာကြင်ကြက်တဲ့ရက်ဆက်ကြမ်းကြုတ်သူတွေရဲ့လက်ထဲမှာရှိနေတဲ့ညာလည်းပဲမယိုင်မလဲတည်ငြိမ်စွာနဲ့မေတ္တာဘဝဝနာပွားများပြီးတော့နိုင်ငံသူနိုင်ငံသားပြည်ထောင်စုသားများအားလုံးကောင်းကျိုးအတွက်ကြံစည်ကြိုပမ်းတွေးခေါ်စီစဉ်နေပါလိမ့်မယ်။မကြာခင်မှာကျွန်တော်တို့ရဲ့ခေါင်းဆောင်ကြီးဟာပြည်သူလူထုထံမှောက်ပြန်ရောက်လာပြီးတော့နှူးညံ့တဲ့အပြုံများနဲ့ရှင်းလာတောက်ပဲ့တောက်ပတဲ့သူ့ရဲ့မြေဝန်းမေတ္တာရေးများနဲ့ပြည်ထောင်စုကြီးတရက်လုံးနှွေဦးတော်လန်ရေးရက်ဆက်ကြမ်းကြုတ်တဲ့တွေးထက်တန်ယိုတိုက်ခိုက်မှုများအလွန်တိုင်းပြည်ပြန်လည်တည်ဆောင်ရေးမှာတည်ငြိမ်စွာနဲ့လွှမ်းခြုံဥဆောင်နိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်ပါဒေါန်ဆန်းစုကြည်ပြန်လာသည်ဖြစ်စေပြန်ပြီးတော့အာဏာရှင်တွေကရက်ဆက်ကြမ်းကြုတ်မှုတစုံတရာကြောင့်ဒီမှာပြန်လည်လွတ်မြောက်လာခြင်းမရှိသေးသည်ဖြစ်စေကျွန်တော်တို့အားလုံးဟာဒေါန်ဆန်းစုကြည်မျှော်မှန်းခဲ့တဲ့တည်ငြိမ်အေးချမ်းသောဖက်ဒရယ်ပြည်ထောင်စုနိုင်ငံတော်တည်ဆောက်ရေးအတွက်ကိုမမိတ်မတုံဆက်လက်ကြိုးပမ်းသွားကြရမှာဓမ္မတာဖြစ်ပါတယ်။ဘလို့ဒေါ်ဆန်းစုကြည်အပေါ်ကိုပပဥတင်ဦးလွန်ခဲ့တဲ့ရက်ပိုင်းကပဲကွယ်လွန်သွားရှာပြီးဖြစ်တဲ့ကာကွယ်ရေးဦးစီးချုပ်ဟောင်းမြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကပပဥတင်ဦးမှတ်ချက်ပေးခဲ့တဲ့စကားတချို့ကိုဒီကနေ့89နှစ်မြောက်ဒေါ်ဆန်းစုကြည်ရဲ့မွေးနေ့မှာပြည်သူအများအတွက်ပြန်လည်ပြီးမျှဝေခံစားရင်းမိမိတို့လက်ရှိစွမ်းဆောင်ထမ်းဆောင်နေတဲ့ဖက်စစ်အာဏာရှင်ချိန်မိုးရေးတော်လှန်ရေးလုပ်ငန်းစဉ်တွေမှာပုံမိုစိတ်ခွန်အားပြည့်စွမ်းနိုင်ပါစေကြောင်းဆုတောင်းရင်းတင်ပြလိုပါတယ်ဒေါန်ဆန်းစုကြည်ကအမေစုပေါ်မှာသူဘာကြောင့်လေးစားတယ်သူကတမီးရွယ်ဖြစ်တဲ့ဒေါန်ဆန်းစုကြည်ကိုဘာကြောင့်ခေါင်းဆောင်တယောက်ဖြစ်တန်ဖိုးထားသလဲဆိုရဲမိကုန်းကိုမေးတဲ့ခါမှာတဲ့ဒေါန်ဘပဥဒင်းကပြောခဲ့ပါတယ်ဒေါန်ဆန်းစုကြည်ရဲ့ဥဆောင်နိုင်မှုနဲ့အသိဉာဏ်ပညာပြည့်စုံထက်မြက်တဲ့အရေးချင်းကိုသူကတန်ဖိုးထားလေးစားတာပါဒေါန်ဆန်းစုကြည်ရဲ့စိတ်ကတတော်ကိုမြင့်မားဖွံ့ဖြိုးခဲ့တယ်တဲ့စိတ်အားဖြင့်လဲသူ့အဖေလိုပဲစူးစူးဆိုက်ဆိုက်ရှိတယ်နောက်သူကစီကံစနစ်တကျနဲ့ပြုစုပြိုးထောင်ခံခဲ့ရပြီးတော့ကြီးပြင်းလူလာမြောက်ခဲ့ရတာဆိုတော့ပွင်လင်းနဲ့ဖြောက်မှတ်တယ်တဲ့လူတွေကသူ့ကိုယုံကြည်တယ်သူကမှန်နာပဲပြောတယ်ရိုးရိုးရှင်းရှင်းပဲလုပ်တတ်တယ်ဒါကအလွန်ပဲအင်အားကြီးမားပါတယ်သူကတဲ့ပြည်သူလူထုနဲ့စကားပြောတဲ့အချိန်မှာတဲ့ကျမကရှင်တို့ကိုဒီမိုကရေစီပေးနိုင်လိမ့်မယ်လို့မထင်ကြနဲ့တော့တဲ့ပွင်မလင်းလင်းပြောခဲ့တာနော်ကျမကပွင်မလင်းလင်းပြောပြီးပြီကျမကတကုရှင်မဟုတ်ဘူးရှင်တို့ကိုဒီမိုကရေစီပေးလို့ရအောင်ကျမမှာဘာမှထူးခြားတဲ့တကုဆွမ်းအားမှရမထားဘူးဒီမိုကရေစီကိုရအောင်ယူနိုင်တာကရှင်တို့ကိုယ်တိုင်ပဲပြည်သူလူထုရဲ့စိတ်ဆန္ဒဇွဲလုံးလားစီကံနဲ့အတ္တိတရားအရာပဲ
ဖြစ်နိုင်မှာအဲ့ဒီရည်သွေးတွေရှင်တို့မှာရှိနေသမျှဒီမိုကရေစီကိုရှင်တို့ရယူနိုင်မှာပဲကျမကဒီမိုကရေစီလမ်းကြောင်းကိုပဲပြသပေးနိုင်ပါတယ်ကျမနိုင်ငံရဲ့ခြားမှာတည်ယူလာခဲ့တဲ့အတွေ့အကြုံတွေနဲ့ကျမဖေဖေဒုက္ခဒုက္ခကလောက်ကန်ဆောင်ရွက်ခဲ့တာတွေကိုလေ့လာသုတေသနလုပ်ပြီးရလာတဲ့အသည့်တရားတွေကိုကျမရှင်းပြနိုင်တယ်ဒီမိုကရေစီဆိုတာကျမတို့တိုင်းပြည်လုံးရဲ့စူးစားအားထုတ်မှုနဲ့ပဲရယူနိုင်တဲ့အရာဖြစ်ပါတယ်။ဒါရောင်ဆန်းစုကြည်ကပြည်သူလူထုကိုပြောခဲ့တဲ့ဒီမိုကရေစီနဲ့ပတ်သက်တဲ့သူ့ရဲ့အယူဆပြည်သူလူထုမှာတူးဦးချင်းစီဘလို့တာဝန်ရှိတယ်ဆိုရယ်သူ့ရဲ့လမ်းညွန်တွင်တင်မှုဖြစ်တဲ့တဲ့ကြောင့်ကျွန်တော်တို့အားလုံးဟာပြည်သူတိုင်းသားတစ်ယောက်လုံးဟာစိတ်ဆန္ဒပြင်းထန်မှန်ကန်စွာနဲ့ဇွဲလုံးလရှိရှိစည်းကမ်းကိုကောင်းစွာကျင့်သုံးပြီးအတိတရားမြင်မာတဲ့ဖက်ဒရယ်ပြည်တော်စုနိုင်ငံတော်သူနိုင်ငံသားများဖြင့်ထိုက်တန်သူများဖြစ်အောင်ကိုယ်စီစူးစမ်းပြီးတော့ဖက်စစ်အာဏာရှင်စနစ်အကျဉ်းအကျံအမြင့်အငုတ်လုံးဝမြစ်ပြုတ်အောင်ကိုစီကျိုးပန်းတိုက်ထုတ်ပြီးတော့ဒေါန်ဆန်းစုကြည်အကြခင်လူလူရှိမောက်ပြင်းရောက်လာတဲ့အခါမှာတိုင်းပြည်နိုင်ငံတော်တစ်ပြည်တော်စုနိုင်ငံတော်တစ်ကိုသူမရဲ့ကမ္ဘာခေါင်းဆောင်အစင်တန်းနဲ့လွန်ကြီးတဲ့ဥဆောင်မှုနဲ့အညီအမြန်ဆုံးပြန်လည်တည်ဆောက်နိုင်အောင်အခုကတည်းကနယူးဒေါ်လာရဲ့အမြန်ဆုံးအပိသက်အဆုံးသတ်နိုင်ဖို့အတွက်ဆွမ်းဆွမ်းတက်မှန်ကျိုးပန်းအားထုတ်ကြပါစို့လို့နှိုးဆော်တိုက်တွန်းလိုက်ရပါတယ်ခင်ဗျာအမြင်အရောင်းနဲ့ဝိုင်းတိုက်နေတာမနိုင်တရားကြောင်းတော့မရှိဘူးသူတို့တွေကလုံးဝမတိုက်ချင်တိုက်ချင်တိုက်ချင်တဲ့အာရမအစင်းရတဲ့သူတို့တိုက်ခိုင်းတာအဲ့လိုအင်တာတီးယားကိုကျွန်တော်တို့ကပုံရောက်တာပါလာပီဒီယားပီဒီယားကမှလိုလိုရှိတယ်ဘူဝါမှုခံတာဘူဝါမှုခံတာအဲ့လိုရှိတယ်ဒီတော့ဘောင်းတော်အစစ်အစစ်မခံဘူးသူတို့အခုဘောင်းတော်စနစ်ခံတာ10ယောက်20လူအများကြီးနဲ့တွတ်တိုက်လို့ရှိရင်သူတို့ကကုတ်ကဲလို့ရှိရင်ဘယ်လိုကုတ်ကဲလဲဆိုတော့အဲ့ပီဒီယားဘက်မှဆိုရင်ပေါ့နော်အော်ပြူဟာမူတို့အဲ့လိုမျိုးဘိုးကြီးယူအစားကဟိုရဲဘော်လေးနဲ့ရင်ပေါင်တန်းပြီးတော့စစ်နေပြီမာဒီကမုတ်ကုတ်ခဲတာစိတ်တရေရအစားပေါ့နော်တယောက်တင်းတယောက်ဆွဲတယ်သူတို့ဘက်ကအဲ့လိုမျိုးပေါ့ PDF ဘက်ကပေါ့နော်ဆွဲတယ်အခုတပ်ဘက်မှာဆိုလို့ရှိလို့ရှိရင်အခုထိရမှာထိရမှာဟိုမဆွဲတော့ဘူးမဆွဲတော့နောက်ပြူဟာမူကလည်းလာပြီးအဲ့လိုမျိုးကုတ်ခဲတာတခုမှမရှိဘူးအဝေးကနေလှမ်းပြီးတော့ဟိုဘာလာညာလာပဲဆက်နေပဲလှမ်းပြီးတော့ဆဲဆိုးနေတာပေါ့နော်အခုအဲ့အခုပြောင်းလာတဲ့ဘိုးကြီးတွေလည်းပြောမှာစစ်တိုက်တဲ့အတွေ့အကြုံမရှိဘူးပေါ့မတွေ့မရှိဘူးဆိုတော့အသံတွေပါအဲ့လိုမျိုးကြားတာလို့ပါလို့ပြောပြငြိမ်နေပေါ့မဟုတ်တာပါလေတကယ်တကယ်ဖြစ်လို့ရှိလို့ရှိရင်သူတို့ကဝင့်နေတယ်ဟိုကျွန်တော်တို့လောက်အောင်ငယ်သားတွေကပြစ်နေရတယ်ဟိုပြစ်နေရတဲ့အတွက်ကိုဟိုလုံးဝမစည်းလုံးဘူးပေါ့နော်မစည်းလုံးကြဘူးကျွန်တော်ဒီဘက်ကိုလာတော့ကျွန်တော်ကိုဒီဘက်ပေါ့နော်အဲ့လိုလာတော့ကျွန်တော်ကိုနှွေးထွေးစာကြိုဆိုတယ်ပေါ့နော်နှွေးထွေးစာကြိုဆိုတယ်ဟိုလက်ဆွဲနှုတ်ဆက်တဲ့အဲ့လိုနှွေးထွေးစာကြိုဆိုတယ်ပေါ့နော်အဲ့လိုဘာမှကျွန်တော်ထင်ထားခဲ့တာပေါ့နော်အသေးဆိုပြီးတော့ကျွန်တော်ထင်ထားခဲ့တာဒါမဲ့လက်တွေ့မှာကျတော့ကျွန်တော်တို့အဲ့လိုလက်ဆွဲပြီးနှုတ်ဆက်တယ်အဲအဲ့လိုမျိုးလက်ဆွဲနှုတ်ဆက်တယ်နောက်ပြီးလို့ရှိရင်အခုတွေ့တဲ့အခုသူတို့အခုပြွာမှုကလည်းကျွန်တော်ကိုအခုနှုတ်ဆက်တယ်နှွေးနှွေးထွေးတွေနှုတ်ဆက်တယ်အဲ့လိုနှွေးနှုတ်ဆက်တယ်ကျွန်တော်ကလည်းဟိုကျွန်တော်ပါလာတဲ့ပစ္စည်းတွေလေးအဲ့လိုအချိန်မှာကျွန်တော်ကိုစုမွေတွေပါပေးတယ်ပေါ့နော်စုမွေပေးတယ်စုမွေပေးပြီးတော့ကျွန်တော်ကိုတဆင့်အဲကျွန်တော်ကိုဒီဟိုဘလို့ဖြစ်ချင်တယ်ကျွန်တော်အိမ်လုံးမေးတယ်ပေါ့ဘလို့လှုပ်ချင်တယ်ကျွန်တော်စိတ်ဆန္ဒအတိုင်းပေါ့နော်အဲ့လိုမင်းသွားကျင်လားဘယ်နေရာသွားကျင်လဲသွားကျင်တဲ့နေရာပို့ပေးတယ်ပေါ့နော်ဟိုငင်းအခုတော့လောလောဆယ်တော့အခုငင်းငင်းတဲ့နေရာရောက်နေပြီပေါ့နော်စူးငွေကကျွန်တော်တို့က2ယောက်ပေါ့2ယောက်ကိုတစ်ယောက်ကို8000ဒီဘတ်8000ဒီရတယ်ပေါ့ဟိုကျွန်တော်တငငချင်းနေပေါ့နော်အခုအရင်ဆုံးကျွန်တော်တငငချင်းနေပဲပြောပါမယ်နော်အခုဆိုလို့ကျွန်တော်တငငချင်းနေရာလဲဟိုပါမန်းမတည်ပေါ့နော်ဟိုတိုက်နေရတယ်ဟိုသူတို့ဟိုဒါပေါ့ကျွန်တော်ပြောတယ်ခုနကကျွန်တော်တို့ဟိုရှင်လို့ပေါ့နော်အဲ့လိုမျိုးငငယ်လေးတွေကအဲ့လိုမျိုးအော်ငငယ်လေးကမွေးလာတွေကအဲ့လိုကြိုးလေးတစ်ချောင်းနဲ့ခြိထားပြီးတော့သူငုတ်လေးဆိုင်ထားလိုက်တဲ့အချိန်မှာ तू ကအဲမယုံနိုင်လေဒီကြိုးလေးတစ်ချောင်းက तू ပြောင်းလုံးဝမယုံနိုင်တော့ဘူးမယုံနိုင်တော့ဘူးဟိုတလားနှစ်လားလဲ तू မယုံနိုင်တော့ဘူးအဲနောက်ကြီးလာတဲ့ तू ကတိတ်ဆန်ဆိုတော့ဟိုသိညာမရှိဘူးလေယုံလို့မရဘူးဆိုတော့ဒီတိုင်းပဲဆက်သွားတာလူပင်သားသွားငုတ်လေးဆိုင်ထားပြီးတော့အတိုင်းထားလိုက်ပြိုင်းနေတာပဲကျွန်တော်တို့ကလူဟိုပြောမလို့ဆိုအသိညာရှိရပေါ့နော်ဟိုမှန်ကန်ယုံရင်ပေါ့အကုန်လုံးလို့ရတယ်ဟိုဒီခေတ်ကဟိုနိပညာလည်းရှိရလေဒီပညာရှိတယ်နောက်ပြီးလို့ရှိရင်စက်မှုတွေကလည်းအကုန်ထုံးကားနေပြီအဲထုံးကားနေပြီဆိုတော့အကြောင်းမှာသူတို့ဘလို့ပဲအာနာနဲ့ပဲလှုပ်လို့ရုံနေသူတို့ဘလောက်ပဲသုံးနေသုံးနေတကယ်ဟိုရှေ့တန်းမှာကြုံရတဲ့စစ်သားတွေပဲတိတာကိုလေးတိတာဟိုအနောက်မှာအခုဟိုတက်တော့ဆော့တယ် Facebook ဆော့တယ်အဲဆယ်လီတွေကအဲလိုမျိုးရှိုးဆိုရှိတယ်အခုဆိုလို့ရှိရင်ဒီတပ်ပတ်မပါတဲ့လူတွေရှိတယ်အများကြီးပေါ့အဲလိုလူတွေအများကြီးပေါ့သူတို့တွေကအခုဗီဒီယိုတွေနဲ့သူတို့မှန်ရအကြောင်းပေါ့နော်ဟိုဟိုဘလို့ပြောမလို့ဟိုငငယ်လေးတွေကဟိုကြောက်တုံးပေါ့အဲလိုမျိုးမုံတိုင်းဖြစ်တဲ့အခါကြောက်တုံးယူကိုကိုွယ်ကျောက်တုံးယုံငငယ်လေးကျောက်တုံးရဟိုကျောက်တုံးကကြီးတော့လေတံမိုးတံခံနိုင်တယ်ဆိုကျောက်တုံးအောက်မှာဝင်နေနေဒီကျောက်တုံးကငါတို့ကာကွယ်ပြီးတယ်ဆိုပြီးကိုယ်ကွယ်နေကိုယ်ကွယ်နေတာမငန်းကျောက်တုံးကိုယ်ကွယ်လို့မရဘူးလေဖះမှကိုယ်ကွယ်လို့ရတာလေအဲ့ဒါဆိုတော့သူတို့ကအဲ့လိုအယူဆွဲကြီးဆွဲသွားတာပေါ့အဲ့လိုအယူဆွဲကြီးမဆွဲဘူးလူကအသိဉာဏ်ရှိတယ်အဲ့လိုမျိုးဟိုဟိုကောင်းတဲ့ဘက်ကိုလာဖို့ပေါ့နော်ကျွန်တော်ဟိုလမ်းညွှန်ပေးတာနောက်ပြီးတော့လွတ်လပ်တဲ့ဟိုလွတ်လွတ်လပ်လပ်ပေါ့နော်အဲ့လိုနေဖို့လွတ်လပ်လပ်ခံစားနိုင်ဖို့
အခုတော့အခုနေသူရဲမဲတွေဆိုတောက်ချောက်တန်ရင်မှာစစ်သားတွေရောတောက်ချောက်ပေါ့နော်ဘေးတန်ရင်ဖြစ်ဖြစ်အကုန်လုံးဖတ်ထိုက်ပြီးပြဲလုံနေရတာမလူတယောက်ဆိုဖတ်ထိုက်လောက်တယ်ဆိုအလုံးလုံးပတ်သက်ပြရည်လေဟိုအလုံးလုံးပတ်သက်ပြရဆိုထောက်ပံ့ကြီးလောက်နဲ့မရဘူးအလုံးလုံးတယ်ဆိုအခုကဟိုမြန်မာနိုင်ငံငွေစည်းရလဲကြာနေတဲ့အချိန်ဟိုအမားနိုင်ငံကြီးကဈေးတွေရဲနေတဲ့အချိန်ဆိုတော့ဟိုလာသာစားဟိုလာရောက်လောက်လေးနဲ့ပေါ့ဒီပေးထားတယ်ဘာအခွင့်အရေးမှလည်းမရှိဘူးဟိုနောက်ပြီးတော့ဟိုရှေ့တန်းမှာတက်တိုက်တယ်တည်သွားတယ်နောက်တန်းရဲမီတက်ကနေထွက်သွားတယ်ဘာမှလုတ်ကြိုက်ထားလို့မရဘူးအဲ့လိုမျိုးဟိုမဖြစ်အောင်ပေါ့နော်ဟိုပူပေါင်းကြဖို့ပေါ့နော်အဲ့လိုမျိုးပေါ့ဟိုကိုကအသိဉာဏ်ရှိရပေါ့နော်ကိုပါကိုစဉ်းစားပေါ့နော်ဟိုမှန်တယ်လမ်းတော့ရွေးချယ်ကြ